ပွဲမှာဘုံနဲ့ဓာတ်ပုံရိုင်းနေလှည့်တဲ့ခါမှာလဲသွားတဲ့ခါမှာနည်းနည်းချောတဲ့မင်းသားတောက်ကလာပြီးကူပြီးထူပြီးထူပြကိုရကရောက်လို့မျက်လုံးချင်းအကြည့်ချင်းတို့မူလေးစုံသွားပြီးတော့လေဒိတ်ဒိတ်ရှုံး sorry နော် show လို့ပေါ့အရင်စိတ်လှုပ်ရှားတယ်လို့ည2နာရီထိုးမှအိတ်ပျော်သွားဆိုနေဦးကြောင်ဖြစ်နေမင်္ဂလာပါဆိုဘုန်းကြီးတို့ဒါတော့ဒိတ်ဒိတ် show ပေါ့နော်ဘုန်းကြီးတို့အဖွဲ့ crew member တွေကတော့ဒုတ်ရေးလို့စတယ်ဆိုတော့ဘုန်းကြီးတို့ဒီ show အကြောင်းကိုမပြောခင်ဒီ show ရဲ့အရေးပါအရာရောက်တာပြောမှာလဲဆိုတော့ရေးပါရောက်တာဒီ show ရဲ့ main host ကဘုန်းကြီးပေါ့နော်ဘုန်းကြီးကတော့ဘုန်းကြီးတို့လည်းသိရင်သိကြမယ်ဘုန်းကြီးက influencer ပါ Gemini Flavor ဆိုရဲ Facebook page ရတယ်ကိုကြောင်ပြောတော့ပါအကုန်လုံးသိနေပါဒီ show ကြည့်နေသိပါလိမ့်မယ်ဆိုတော့ဘုန်းကြီးကဒီ show ရဲ့ main host အရေးပါအရာရောက်ဆုံးပုဂ္ဂိုလ်ပေါ့ဒါမှမဟုတ်ပါရေးပါရောက်ဆုံးပုဂ္ဂိုလ်တော့ဘုန်းကြီးမဟုတ်ပါဘူးဒီ show ကိုလုပ်တဲ့ producer တွေ director တွေကမှ crew တွေကမှရေးပါရောက်တဲ့ပုဂ္ဂိုလ်ပေါ့နော်ဘာမှကိုနောက် show နောက် season နဲ့ခေါ်အောင်လို့နေဖားရတာပေါ့ဆိုတော့ပူနီတို့ဒီ show ကကြတော့ဒါပူနီတို့ဒါ relationship တွေအကြောင်းတွေပြောမယ်ယောက်ျားလေးအကြောင်းညို main ကလေးအကြောင်းညို LGBT တွေအကြောင်းညိုအကုန်လုံးအကြောင်းပူနီတို့ဒီမှာပြောမယ်ပေါ့နော်ဒါပေမဲ့သူများကိုနစ်နာတော့ပြောပါဘူးဒါပေမဲ့ပြောကြကောင်းတဲ့ပုံစံမျိုးလုပ်မှာပေါ့ဆိုတော့ပူနီတို့ဒီ show ပြအရင်ဆုံး vibe လေးပြမယ် vibe ကဘာလဲဆိုပူနီတို့ကဒါတငယ်ချင်းအိမ်လာပြီးလွတ်လပ်ပေါ့ပါအတင်းတုပ်တဲ့ပုံစံမျိုးပေါ့နော်ရက်တောက်မယ်အနီးစားမယ်ဖိနေမှာအားရည်လည်းရှိရယ်ပြီးတဲ့ခါကျလို့ရှိရင်မိမြောက်လည်းအီပေါက်လိုက်တယ်ပေါ့နော်တကယ်ကြီးအိမ်လုံးဝလွတ်လပ်လို့ပုံစံမျိုးလုပ်လို့ရပါပေါ့ဆိုတော့ဒီ show ပြပုံဒီတို့ theme ကဘယ်လိုလဲဆိုလို့ရှိရင် sleep over party ပုံစံမျိုး sleep over theme ဆိုတော့ပကြမ်းမစီလည်းဝတ်မယ်ပြီးရင်လာတဲ့လူတွေလည်းအေးဆေးပေါ့ပါလာလို့ရပုံဒီလည်းအားအကြောင်းမလို့လေဒီ show ကိုလက်ခံတာဘာလို့ဆိုတော့ပုံဒီပထမဆုံးသူတို့ဆက်သွယ်တော့ဒီတိုင်းမဲ့ပုံဒီက talking show ထင်တော့မှန်လည်းပဲဆိုလို့ရှိရင်ပုံဒီကလည်းအဲ့လိုမျိုးဒီမှာ talking show တွေကြတော့နည်းနည်း pressure များတယ်လေအဲ့လိုမျိုးလိုလေးထိုင်ပြီးတော့ဟုတ်ကဲ့မဟုတ်ဒီနေ့ topic ကဘာညာအဲ့လိုပြောရတာဒါပိုနီ fight မို့ဒါပိုနီ follower တွေလည်းတည်ပါတယ်ပိုနီကလွတ်လပ်ပေါ့ပါဆိုအဲ့လိုမျိုးငြိမ်ရမယ့် show မျိုးဆိုပိုနီလုံးဝမလုပ်ချင်ဘူးအဲ့နေတော့အမေပြောတဲ့စကားဆိုတာကိုယ်မပြောအောင်အစားပဲကိုယ်အောင်စားလို show မျိုးလည်းလုံးမှာလို့ဆိုစက်ရတယ်လေကိုယ်တိုင်လည်းစားဖို့တောက်ဖို့ရှာဖွေအောင်ဖိနေမျိုးမရှိတော့ခင်ကွာကူပဲစက်ချားမှာဆိုအဲ့လိုလုံးဝမှာပေါ့နော်ဒါပေမဲ့မိုနီပြလိုက်မိုနီကဒီလိုမျိုးပေါ့ပါလောက်ရ show မျိုးကြိုက်တယ်လေဆိုတော့သူတို့လည်းဝင်ဆက်တယ်တော့ညီမတို့ကဒီလိုမျိုးအဲ့လို sleep over ပုံစံမျိုးလုပ်မယ်ပြီးရင်ပေါ့ပါစကားတွေအေးဆေးပြောမယ်လွတ်လပ်ပြောမယ်ရက်လည်းတောက်လို့ရဆိုတော့အဲ့ဒါကိုကြိုက်လို့ပိုနီလာပြီးတော့ပိုနီကကွာစကားအရန်ပြောရတည့်ရလူတည့်ရဆိုတော့အဲ့လိုမျိုးဆိုပိုနီကလေ content ကိုလည်းစိတ်ဝင်စားဖို့ကောင်းတဲ့ content မျိုး show မျိုးပိုနီစိတ်ဝင်စားပါဒီတိုင်းထိုင်စကားပဲပြင်းကြကြီးလေအဲ့ဒါကြောင့်မို့လို့ဒီ vibe ကလည်းပိုနီကြိုက်တယ်ဒီတင်ပိုနီကြိုက်တယ်ပိုနီလက်ခံတယ်ပြီးတော့လေဒါကလေတလားလာတဲ့ guest တွေလည်းလေစောင်းရန်ကောင်းတယ်ဘာလို့ဆိုအဲ့ gas ဆိုလို့ရှိရင်လေပုံဒီပြပြအောင်မယ်ဘာလို့ဆိုနေတော့မှာရှက်ဖို့ကောင်းတယ်ပုံဒီတို့ဒီဟာမှာပုံဒီကတော့ influencer တွေထဲမှာပေါ့နော်ဒါမှရှက်တန်းပြောရမယ်ဆိုလို့ရှိရင်တော့ကျမအရင်အားပါတယ်ရှင်ပုံဒီကအားဆုံးပဲချိုးကြတော့အဲ့လိုမျိုး schedule တွေအများကြီး busy ဖြစ်တယ် celebrity ဆိုပို့ပြီးဆိုတယ်ပုံဒီကတော့အားတယ်ပေါ့နော်ဆို client လည်းသိမရှိဘူးဆိုဒါပေမဲ့ဒီ show ကနေပေါက်မှာပါဘာလို့ဒီ show က host ကပုံဒီဆိုကောက်ကိုယုံကြည်ချက်ရှိရဆိုဒါပေါက်မှာဆိုနောက်ဆိုရင်ပုံဒီ busy ဖြစ်လာမှာပေါ့နော်ပုံဒီပဲကျင်တာအဲ့လိုက guest တွေကကြတော့အရင် schedule ထိုက်တဲ့လူတွေဖြစ်တာဆိုတော့အဲ့လိုမျိုးသူတို့ show လာတဲ့အခါမှာလည်းပုံဒီကတောက်လက်တာဖြစ်တဲ့ဟာမျိုးဖြစ်စေချင်တာအဲ့လိုသူတို့ကတနေကုန်လဲရုပ်ရှင်တွေပါလေရိုက်ကြတယ်ဟို product တွေပါလေအဲ့လို review တွေပါလေရလို့ကြတယ်အဲ့အချိန်မှာသူတို့ကထားပါသူတို့ manager မင်းသားရေပြည့်ခါကြလို့ရှိရင် talking show သွားအောင်မယ်ဆိုလို့ရှိရင်လေshow ကြီးသွားပြီးအလုပ်တွေလုပ်ကောင်းမယ်အဲ့လိုမျိုးအလုံးလောက်ရတဲ့ခါကျမှမရစေချင်ဘူးပုံနေရှိလာတဲ့ခါမှာလွတ်လပ်ပေါ့ပါဖချားမဝစ်ပြီးလာမယ်ပြီးရက်တောက်မယ်စကားပြောမယ်ကဲပြီးလာတဲ့ဘယ်လိုပြောမလဲ gas ကပေါ့နော်အေးရဆိုလဲကိစ္စဖြစ်သွားလဲဆိုပုံနေ substrate တပူပိန်ဆိုပုံနေပဲအဲ့ခံမယ်ကွာလာထိုင်ပြီးတော့စကားပြောနားထောင်ပေးလေရတယ်အဓိကတောက်မယ်ပျော်မယ်စားမယ်အဲ့လိုပုံစံမျိုးပြီးတဲ့ခါကျတော့ပုံနေကြီးပုံနေခုလုံးဝမျက်နှာပြောင်နေဆိုတော့ပုံနေက sleep over theme ဆိုပုံနေကတော့ make up မလဲဘူးပေါ့နော်ဒါပေမဲ့ချောတဲ့ gas လာစင်းတော့ make up လိမ့်မှာအဲ့မဲ့လောကြလို့ပုံနေ make up မလဲဘူးပေါ့ဆိုတော့လာတဲ့လိုမျိုး gas တွေပါလို့မျိုးလေး make up ကြီးလိမ့်ပြီးလာမယ်အလုံးလောက်ကမယ်အဲ့လို heavy ဖြစ်တဲ့ feeling မျိုးလုံးဝမရစေအဲ့ဒါမို့လို့ပုံနေတစ်ခုပဲ rocket ဆိုချင်တာလာခဲ့မလာများလာခဲ့လုံးဝပျော်ရမှာအရက်တိုင်းပဲအရက်ဆက်ပေးမှာအကုန်မှအမြည်လက်ရှင်နဲ့အမြည်ကပေးခလိုက်ပြည့်ကြော်လေးစားလိုက်ကွာအဲ့တော့အဲ့မျိုးအမြည်ရရရှိတာဆိုတော့ဒါမှလာရအောင်မပြောပါလို့မပြီးတော့ပုံညဒီ show ခုနပုံညစကားပြန်ကောက်ရမယ်ဆိုလို့ချင်းဘာလဲမရတော့ကောနော်လောကမှာရီးစားမရရင်ပြေးကြော်မစားရမနေနိုင်ဆိုတော့အဲ့လိုပဲနော်
alcohol ရှိတာဆိုတော့အမီလေးပါလေး responsibility ပေးလို့ရမှာနိုင်နိုင်ဟဲ့ဆိုခုနကပုံနီပြောခဲ့သူပဲအစပုံနီစကားပြောတာပုံနီက relationship ပြောက်အကြောင်းပြောမှာဆိုတော့ပုံနီကဘာတွေပြောမှလဲဆိုလို့ချင်းပုံနီက relationship မှာဖြစ်တဲ့ပြဿနာတွေ relationship မဟုတ်ဘဲနဲ့ relationship ပြဿနာရှိတဲ့ဟာတွေပုံနီလိုမျိုးနည်းနည်းလေးနဲ့ကြွေဝါပြီးနွားဖြစ်တဲ့ကောင်မတွေနမတွေနတိတွေဆိုတော့အဲ့လိုလူတွေအားလုံးအတွက်ဒီ show ကလုံးဝအဆင်ပြေပေါ့နော်ပြီးတဲ့ခါကျလို့ချင်းကြည့်ရတဲ့ guest လည်းပြင်မှာဟို guest ဆံဖက်ကြည့်ရတဲ့ follower လည်းပွဲကြည့်ရလို့မျိုး talking show ကြလို့ဒီမှာတင်မလားပုံနေပြချင်တာအဲ့လိုလေ like type ဖြစ်တယ်လို့မျိုးအရင် format ကြတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ AC ပုံစံမျိုးဆိုတာဒါအကုန်လုံးလည်းအဆင်ပြေရပေါ့နော်အဲ့ဒါကြောင့်မို့လို့ဒီ show ကပုံနေတို့အဓိက target audience ကပုံနေတို့လူငယ်တွေပြီးရင်ပြီးတော့အဲ့လိုမျိုးလွတ်လပ်ဖြစ်တဲ့ show အားကြောင့်မို့ AC pressure မများဘူးပြီးတော့ခါကြလို့ရှိရင်အဲ့လိုမျိုးနောက်က group ကကြီးနေကျမမကြီးပြုတ်သွားရှင် You see this ခုနပြောခဲ့တဲ့လူပဲဘုန်နီတို့ကဒါ Come on ဝါမူချိုတာဆိုတော့လူငယ်အဲ့လို target တာတဲ့ show မျိုးဆိုပေါ့နော်ဟိုဒါပေမဲ့တငယ်ချင်းတွေစကားပြောတာကိုကထိုင်ကြည့်နေရတယ်ပြီးတဲ့ခါကျလို့ရှိရင်အဲ့လိုမျိုးကြည့်မလားကိုဒီခုနပြောခဲ့လို့ပဲလုံးဝတောင့်တင်းတဲ့ပုံစံမျိုးလေလုံးဝ relax ပုံစံမျိုးဆိုတော့အဲ့လိုမျိုးဒါပုံမျိုးလိုမျိုးကိုရီလူငယ် audience ကို target ပေးတယ်အဲ့လို show မျိုးပုံမျိုးပြော relationship အကြောင်းတွေပြောမယ် relationship မှာဘယ်လို move on ရမလဲ move on တဲ့ကာလဘာလုပ်ရမလဲရီးသားဖြစ်တဲ့ကာလဘာလုပ်ရမလဲ situation မှာဘာဖြစ်အဲ့လိုမျိုးအကြောင်းတွေပြောမှာဆိုတော့ဒါပြီးတော့အရာလည်းလို့ relax ဖြစ်တယ်ပေါ့နော်ဟိုလိုပုံမျိုးပဲကြည့်အောင်လိုမျိုးဖြစ်နေပြီဆိုအဲ့လိုမျိုးပေါ့အဲ့လိုမျိုးလွတ်လပ်ပေါ့ဗာ show ပါပြီးတဲ့ခါကျတော့ okay relationship အကြောင်းပြောမယ်ဆိုလို့ဒါပိုနီရဲ့ preference ကိုပိုနီပြောရနော်ပိုနီကဘယ်လိုမျိုးတွေ့ရတာမျိုးကြိုက်လဲဆိုလို့ရှင်nice နားလည် online မှာတွေ့ရတာမကြိုက်ဘူးတကယ်ပဲလုံးဝမကြိုက် online မှာတွေ့ရတာမျိုးအဲ့လို online dating မျိုးကိုပိုနီမကြိုက်ဘူးပိုနီကကျတော့အပြေမှာအဲ့လိုမတော်မဆတွေ့ရမှာတကယ်ထားပါတော့ပိုနီကအခုevent တစ်ခုရောက်နေပြီအဲ့လိုမျိုး event ပါ no ပြောတော့ဘူး sponsor မဟုတ်ဘူးဆိုတော့ထားပါအဲ့လိုပွဲလေးတစ်ခုကိုပုံနဲ့ရောက်သွားမယ်ကွာ influencer ရှိမယ်မင်းသားမင်းသမီးရှိမယ်အဲ့လိုမျိုးဆိုတော့ပုံနီတို့ကပွဲလေးရောက်သွားပြီဆိုလို့ရှိရင်အမှပုံနီကအဲ့ဒီပုံနဲ့ဓာတ်ပုံနဲ့အမြင့်ဝင်ထားတယ်ပေါ့ပွဲမှာပုံနဲ့ဓာတ်ပုံရိုင်နေလှည့်တဲ့ခါမှာလဲသွားတဲ့ခါမှာနည်းနည်းချောတဲ့မင်းသားတောက်ကလာပြီးကူပြီးထူပြီးထူပြကိုရီးယားကလည်းမျိုးလုံးချင်းအကြည့်ချင်းလိုမျိုးစုံသွားပြီးတော့လေအဲ့လိုမျိုးလူကြောက်ပုံနဲ့အဲ့လိုမျိုးတွေ့ချင်တာကွာလို့ online dating မျိုးပုံနီသဘောမကျဒါပုံနီရဲ့သဘောမျိုးပါဒါပေမဲ့အခုကမှ online ကတွေ့ရလဲကောင်းမှာထားပါတော့ပုံညာခုနလိုအပြင်မှာတွေ့ပြီးအပြင်မှာတွေ့ရလူကစောက်ယူဆိုမျိုးလုံးတည်မှာ serial killer လို့စောက်ယူကြီးဆိုလို့ရှိရင်ဒုက္ခပဲလေဆိုတော့ online ကနေကြတော့သူ့အကြောင်းနေလေ့လာလို့ရတယ်သိရမလားသူ့အကြောင်း तू ကဘာကြိုက်တယ်လဲဘလူစားမျိုးလဲရီးသားရှိလားဖာကောင်ကရီးသားရှိတဲ့ငါ့ကိုလာပြီးအီနေရလားရီးသားတကယ်မရှိဘူးလားအဲ့လိုမျိုးဟာလေ့လာလို့ရတယ်ဆိုတော့ online dating ကအဆင်ပြေရပေါ့နော်ဆိုတော့ online dating ဆိုတော့ကဲဒီ show ရဲ့အဓိက main character main တကယ်အဓိကကိုမိတ်ဆက်ပြမှာဆိုချင်ပုံနီတို့ဒီ date ဆိုရဲ dating website လေးကိုပုံနီမိတ်ဆက်ပေးခြင်းနဲ့ပေါ့နော်ဆိုတော့ဒါကတော့ဘယ်လိုပြောမလဲအရင်ဆုံး online မှာတွေ့ရင်လည်းဆိုရလို့အတွက်အဆင်ပြေဆိုတော့ date ကကြတော့ပုံနီတို့ဒါ dating website application မဟုတ်ဘူးနော် website ဆိုတော့ဒါမျိုးကသူက date ကိုကြာပုံနီဘာလို့တစ်ခုပါသဘောကျလဲဆိုလို့ရှိရင်ပုံနီကကွာလို့ dating မှာ mobile application နဲ့ dating လို့ဖြစ်တဲ့ကဆို dating တွားလိုက်တယ်ကွာတွားလိုက်ပြီးတော့မှကိုဘက်ကလူကpsycho ကြီးတွေ့တဲ့အကောင်ကလည်း psycho ကောင်မကလည်း psycho ကြီးအဲ့လိုမျိုးဆိုလို့ရှိရင်အဆင်မပြေဘူးလေသိရမလားပြီးတော့လူချင်းလည်းတွေ့သွားတယ်အကြောင်းလည်းမသိပဲတွေ့လိုက်ရဆိုအဲ့လိုမျိုးကြတာမမိုက်ဘူးလေအဲ့ဒါကြောင့်မို့လို့ date ကကြတာဘာသဘောကျလဲဆိုပူနီတို့ကကွာအရင်ဆုံးကကိုယ့်ရဲ့ application form တွေဖြည့်ရတယ်လေနာမည်တွေတက်တွေဘယ်ရလဲဟိုဟာပေါတော့ဝါစပေါ်မှာအဲ့လိုနာမည်မျိုးကြီးကွာအဲ့လိုနာမည်မျိုးမဟုတ်ဘူးကိုယ့်ရဲ့နာမည်အဲ့လိုမျိုးဖြည့်တယ်မွေးထူတဲ့အေးမူလို့အဲ့လိုနာမည်တွေဖြည့်တယ်အဲ့လိုနာမည်တွေဖြည့်ရပြည့်ခါကြလို့ရှိရင်သူတို့ကကိုလိုချင်တဲ့တိုက်ပေါ်ကိုတခါလေးရေးလို့ရတယ်နော်ဟုတ်တယ်နော်နောက်မှာ crew ရှိရဆိုရေးလို့ရတယ်ပြီးတဲ့ခါကြလို့ရှိရင်အမှယောက်ျားလေးရော main ကလေးရော LGBT လည်းရတယ်အဲ့လိုမျိုးရေးမယ်ကွာပြီးတဲ့ခါကြလို့ရှိရင်ထားပါတော့ပိုနီလိုချင်တဲ့ပုံစံကကြတော့အရက်ရှည်မယ်ပြီးကြက်ပြရပြီကကြက်ပြဝေယောက်ျားကကြက်မပြည့်ရေးမကြည့်ဘူးစကားပို့လိုက်လို့လေ
ထွက်သမျှစကား6မှလေဒီမှာ10မှလေ6မှကြက်မပြေဘူးဆိုလို့ရှိရင်အဆင်မပြေဘူးဆိုတော့အဲ့လိုမျိုးပူနီလိုချင်တဲ့တိုက်မဲ့တော့တွေ့ပြီတို့ကနေတော့ဖုန်းဆက်တယ်မထားတာဖုန်းမှာဟာအမကြီးပူနီလားမသိဘူးဂျမနီဖေးပါမသိဘူးဟုတ်ကဲ့မအဟွာလေအမနဲ့ match ဖြစ်တာလေးတွေ့ပြီညီမတို့ virtual dating လေးလုပ်ပြရမလားဒီမှာ virtual dating ဆိုတာဘာလဲလာပြီအတိတ်ကိုပူနီဘာလို့သဘောကျလဲဆိုလို့ရှိရင်ခွက်လေးရလှနော်ဘာလို့သဘောကျလဲဆိုတော့virtual dating ရှင်ရှိကအရင်ဆုံးပူနီ Zoom နဲ့အရင်ဆုံးသူကဒီပေါ့ dating လုပ်ပေးကြပေါ့ဆိုတော့ Zoom နဲ့စကားပြောလို့အဆင်ပြေပြီဆိုမှနောက်ထပ် next move အနေနဲ့ပေါ်နေတော့ coffee date ကိုလုပ်တယ်အဲ့မှာ coffee date ကလည်းတွားချင်တဲ့ဆိုင်သွားတာမဟုတ်ဘူးအတိတ်နဲ့ရန်ကုန်မှာကွာ partner လောက်ထားတဲ့ coffee ဆိုင်တွေရှိရယ်ဆိုတော့အဲ့ဆိုင်မျိုးသူက date လုပ်ဖို့ရွေးပေးရမျိုးဆိုတော့သိရမလားအခါကျလို့ရှိရင် coffee ဆိုင်ဝန်ထမ်းတွေကလည်းရှိရယ်ပြီးတော့အတိတ်နဲ့လည်း partner တွဲထားတာဆိုတော့ကိုယ့်ရဲ့ safety ကိုယုံကြည်ရအောင်ဆိုတော့ safety ရရင်တော့ပါဆိုတော့ယောက်ျားလေးလည်းတင်မ psycho မနဲ့တွေ့မှုရဆိုလို့ဒုက္ခရောက်နိုင်တယ် main ကလေးလည်းပေါတော့ဝဆောက်ယူနဲ့တွေ့ရဆိုရင်ဒုက္ခရောက်နိုင်တယ်ပေါတော့ဝဆောက်ယူနဲ့ကာယံမကြောက်ထားတော့ဘယ်လိုပြည့်တည်မလားအဲ့လိုမျိုးကကြက်မပြေးရဟာရတွေ့ဆိုအရင်အညံ့များတယ်ဗျဒီနေ့ခိတ်ခါကြီးမှာဒိတ်တင်းလောက်ကတာမလွယ်ဘူးလေအဲ့ဒါကြောင့်အဲ့လိုမျိုးကြာသူတို့နဲ့ပါနာလောက်ထားတဲ့ coffee ဆိုင်နဲ့ချိန်ထားဆိုတော့ဒါ safe ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ပူနီဒီအတိတ်ကိုသဘောကျရဲဆိုတော့ရည်စားလိုချင်တဲ့လူတွေလည်းအတိတ် website လေးကနေ registration လေးလုပ်လို့ရပါတယ်ကဲဒါကတော့ပူနီတို့ဒီ show ရဲ့တကယ် main အတိတ်နဲ့ပူနီတို့ဒီ show ရဲ့လုံးမဲ့တင်းရောပါနော်ခုနဟာတွေ sleepover theme လုံးမဲ့ပူနီဒီကပြောချင်တာ guest တွေလာပို့လို့တခု recommend request ပေးပါတော့ guest တွေများလာပါပူနီ show ပျော်ရမှာလုံးဝအလုံးလာတဲ့ခံစားချက်မဟုတ်ဘူးပူနီနဲ့လုံးဝတငယ်ချင်းလို့ပဲတငယ်ချင်းလို့ဆိုတော့ပူနီကကွာ influencer အချင်းချင်းမှာပူနီကိုတိကြလို့ဆိုတော့ပူနီက influencer တွေထဲမှာအလုံးတက်လေးဆိုတိကြရပါတော့ celebrity ကတော့ပူနီကိုမသိဘူးကွာ celebrity မသိဘူးဆိုတော့တစ်ခါပူနီအဲ့ပွဲသွားတော့မှလေ model D လေmodel D ကလေပူနီကတငယ်ချင်းတစ်ဖွဲ့ရပို့သွားတာဒါပေမဲ့သူကနေပေါ့ဟဲ့ပူနီလေးမလားအမပူနီကိုတိရဆိုတော့အရန်ဝတ်တာအမအကဲအမချင်းတော့အမဒီ show မှာလာလို့ရရနော်အမရေဖိတ်ပါတယ်စက်လို့ဒီမှာပူနီ guest တွေလေးအများကြီးလာစခြင်းနဲ့ရင်းနှီးခြင်းနဲ့အရက်တွေတောက်မယ်အရက်မတောက်နိုင်လို့ရှိရင်လည်းကိစ္စမရှိဘူးပူနီတခြားအစီအစဉ်ပေးမယ်အမီးလဲရှိတိုင်းလာမိတ်ကလည်းလိမ့်ကြမလိမ့်ညင်လိမ့်လာမလိမ့်ညင်လိမ့်လိမ့်အေးစေးလာလုံးဝပျော်အောင်လုပ်ပေးမယ် okay you will have fun အားကြောင့်မို့လို့ဒီအတိတ် show လေးကိုကြည့်နေတဲ့ဒီ viewers တွေအားလုံးလည်းကြည့်ပေးပါပူနီတို့ guest တွေလည်းအများကြီးလည်းလာမယ်စိတ်ဝင်စားဖို့အကြောင်းများကြီးလည်းပြောမယ်ပြခါကြောက်ချင်းပေါ့ပါပဲဆိုတော့ကဲဆိုပူနီတို့ဒါဒီနေ့ကတော့ဒါဒီလောက်ပဲပေါ့နော်ဆိုတော့နောက်ထပ်အပိုင်းနေမှာဘာအကြောင်းနေပြောမလဲဘယ်သူတွေနဲ့တွေ့မလဲပြီးတော့ဘာတွေပေါက်ကြရဖြစ်မလဲဆိုတော့စောင့်ပြီးတော့ဆက်ပြီးကြည့်ပေးဖို့လို့ပူနီရဲ့ဒီ followers တွေရောဒီ show ကနေမှာပူနီကိုတည်ရဲ့လူတွေရောအားလုံးကိုပူနီ request လုပ်ပါတယ်တေချာတစ်ခွာဒီ show လေးလုံးဝအပေါ့ပါနဲ့ကွာတငယ်ချင်းနေနဲ့ပြောရတဲ့ခါစားချက်မျိုးရစီရမယ်အာမခံတယ်ဘူးစိတ်ပတ်လိုက်ရလို့ရတယ်မလေးစားတော့မပြောဘူးပေါ့နော်ဆိုတော့ကဲပြီးပြီ done နောက်ပိုင်းနေမှာဆက်ပြီးတွေ့မယ် bye bye နော်ပြေးကြော်လေးစားလိုက်ဦးဟီဟီကောင်းနော်ပြီးပြီလေတီရှူပြောင်းနေပြီနိုင် host ကတော့ဘယ်ခရတီရှူ없어 나တီရှူကချလာအောင်မ